ကလောကိုရောက်နေတာပါဒီဇင်ဘာဆိုတော့ကလောမှနည်းနည်းတော့အေးနေပါပြီကလောဘတ်စကားကိကနေဒီဘူရာထီကိုလမ်းလျှောက်ပြီးတော့လာခဲ့ပါတယ်ဒါဆိုဘူရာတခွင်လှည့်လည်ကြည့်ရှုရအောင်နော်ကလောမြို့လေးရဆိုရင်တော့ပင်လယ်ရေမျက်နှာပြင်အမြင့်4298ပေမြင့်မှာတည်ရှိတဲ့တောင်ပေါ်မြို့လေးပဲဖြစ်ပါတယ်ယထာထွက်ချိန်တွေကတော့တနင်္လာနဲ့အင်္ဂါပဲထွက်တယ်လို့ကြားထားပါတယ်ပြီးတော့ဒီမှာကနှစ်တရာတက်တန်းရှိတဲ့အုတ်ချုပ်ပြားကိုလည်းပဲကလောပူရာမှာဒီလိုမျိုးခင်းချင်းပြသထားတာတွေ့ရပါတယ်ဒါကတော့1948တုန်းကထုတ်ခဲ့တဲ့ရေနွေးငွေ3စက်ကောင်းပဲဖြစ်ပါတယ်ဒီစက်ကောင်းကိုဒီမှာပြန်ပြီးတော့ပြသထားတာပါဒါတော့စီးရီအကုန်တုတ်ထားတော့သစ်လို့ဖြစ်နေပါတယ်အရင်အဟောင်းတိုင်းတော့မမြင်ရတော့ပါဘူးအခုဆိုရင်ကျွန်တော်တို့တဲမဲ့နေရာလေးကိုလမ်းလျှောက်ပြီးတော့သွားနေတာဖြစ်ပါတယ်လမ်းလေးကတော့ဒီတိုင်းလေးပေါ့နော်လှပါတယ်အခန်းတော့အပေါ်ရမှာဖြစ်ပါတယ်တကားဖွင့်ထားတယ်ခက်မှမှန်စီချူနေတာဆိုတော့ဆက်ဖီလေးဖြစ်ပါနော်မီးဘူးချောင်းလေးတခန်းပါတာတွေ့တယ်ဒါကတော့အိတ်ခန်းမှာဆိုတော့ဒီခန်းကရေချိုးခန်းအင်တာလည်းနှခမ်းပါတယ်ဆိုတော့ကြဲကြဲပုံပုံလေးရှိပါတယ်။အုံမိုင်းအေးများရတဲ့ဥတုကိုတွန်းလှန်နိုင်ဖို့လန်းလန်းဆန်းဆန်းလေးဖြစ်သွားအောင်ကလောကဖေးရပ်မှာကော်ဖီရင်တောက်ပါမယ်။ကော်ဖီတောက်ရင်းနဲ့ထင်ရှူတော်ရန်လေးကိုကြည့်ရပါတော့။ကော်ဖီတောက်ပြီးပြီဆိုတော့ကလောမျိုးရဲ့နာမည်ကြီးပြိုက်တောင်စီကိုဆိုင်ကလေးငှားပြီးတော့သွားနေတာပါ။စိတ်တောင်ရဲ့တောင်ချီတစ်ခွင်မှာတော့ဒီလိုနေချစိုက်ခင်းတွေကိုတွေ့ရမှာဖြစ်ပါတယ်။ဒီရောက်တော့ကော်ဖီထပ်တောက်ချင်တာနဲ့ဒီဂျီပလေးမှာပါရရနိုင်လဲလို့တော့ကြည့်လိုက်ပါဦးမယ်။ဒီဆိုင်လင်းကနေ signature coffee ဖြစ်တဲ့ Jack Hot ဆိုတဲ့မျိုးစားလေးကိုဝယ်တောက်လိုက်ပါတယ်။သူ့ရဲ့ရတာလေးကတော့ချူချူစိတ်စိတ်လေးနဲ့အချိုးတော့နည်းနည်းတော့ပိုပါတယ်။ဒါမဲ့ကောင်းပါတယ်နေ့လည်စာကို7 Sister မှာဝင်စားခဲ့ပါတယ်ဒါကတော့7 Sister နေကြည့်မယ်ဆိုရင်မြင်ရတဲ့ view ပဲဖြစ်ပါတယ်ဟင်းဝဲတွေလည်းရောက်လာပြီဆိုတော့စားလိုက်ပါအောင်မယ်ခင်ဗျာကလောရဲ့ညနေခင်းအေးလေးမှာနွေးနွေးလေးဖြစ်သွားအောင်ကော်ဖီလေးတောက်ပြီးချေဖို့မြင်ကကိုရောက်လာခဲ့ပါတယ်ဒါကတော့မြင်က country tea garden ပဲဖြစ်ပါတယ်ဒီမှာကော်ဖီအပြင်အခြားစားစားတွေလည်းမှာယူစားတောက်လို့ရပါတယ်ကော်ဖီလေးတောက်ပြီးတော့ဟိုးဝေးကရှုပ်ရင်းလေးကိုကြည့်ပြီးချေရတာတော်တော်ကောင်းပါတယ်ညတာလက်ပတ်ခဲ့ပြီးနောက်ကလောမျိုးနဲ့ဆက်ခဲ့ပါတယ်အားလုံးပဲကျွန်တော် channel လေးကို subscribe လုပ်ဖို့လည်းမမေ့ပါနဲ့เนาะကျေးဇူးတင်ပါတယ်ခင်ဗျာ